မြန်မာနိုင်ငံမှာမေလ9ရက်နေ့ကကိုရိုနာဗိုင်းရပ်စ်ရောဂါပိုးတွေ့ရှိသူအသက်14ဦးရှိခဲ့ပေမဲ့မေလ10ရက်နေ့ည8နာရီထုတ်ပြန်ချက်အရပိုးတွေ့သူအသက်ထပ်မတွေ့ဘူးလို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဒါပေမဲ့ည10နာရီထုတ်ပြန်ချက်မှာတော့ရောဂါပိုးတွေ့သူတဦးတူလာပါတယ်။ဒါကြောင့်ပိုးတွေ့သူစုစုပေါင်း189ဦးရှိသွားပါပြီ။ပိုးတွေ့သူဟာအသက်84နှစ်အရွယ်အင်းစိန်မြို့နယ်ကအမျိုးသမီးတဦးဖြစ်ပါတယ်။အင်းစိန်မြို့နယ်ဟာယောဂါပိုးတွေ့သူအများဆုံးဖြစ်ပြီးမေလ10ရက်နေ့ထိအင်းစိန်မြို့နယ်မှာပိုးတွေ့သူစုစုပေါင်း53ဦးရှိပါတယ်။အာဆီယံနိုင်ငံတွေထဲကယောဂါဖြစ်ပွားမှုကတော့စင်ကာပူနိုင်ငံမှာပိုးတွေ့သူ900ကျော်တိုးလာလို့စုစုပေါင်း 21,000 ကျော်သွားပါတယ်။စင်ကာပူမှာယောဂါဖြစ်ပွားသူတွေဟာရွှေ့ပြောင်းအလုပ်သမားတွေများတယ်လို့ဆိုပေမဲ့သေဆုံးသူ20အနက်အများစုဟာအသက်60ကျော်တွေမှုနိုင်ငံတွင်းမှာရှိတဲ့လူအုံယုံတွေနလန်ထပြုစုရေးဂေယာတွေမှာနေထိုင်သူ 16,000 ကျော်ကိုလာမယ့်အပတ်အတွင်းပိုးရှိမရှိစစ်ဆေးတာတွေလုပ်ဖို့စီစဉ်နေပါတယ်။ဒီတော့တွင်မှာပဲစင်ကာပူနိုင်ငံကပြန်လာတဲ့အိန္ဒိယနိုင်ငံသားပထမအထုပ်235ဦးဟာညူးဒေလီလေဆိပ်ကိုတောက်ကြနေကအိန္ဒိယလေကြောင်းလိုင်းနဲ့ပြန်လည်ရောက်ရှိလာပါတယ်။အလားတူပဲအိန္ဒိယနိုင်ငံကအထူးလေယာဉ်တွေဟာစင်ကာပူမလေးရှားဖိလစ်ပိုင်အပြင်လန်ဒန်နဲ့ဆန်ဖရန်စစ္စကိုမြို့တွေကိုစေလွတ်ပြီးအဲ့ဒီနိုင်ငံတွေမှာပိတ်မိနေတဲ့အိန္ဒိယနိုင်ငံသားတွေကိုပြန်ခေါ်มาဖြစ်ပါတယ်။ဒါအပြင်တခြားနိုင်ငံ12ခုမှာရောက်နေတဲ့အိန္ဒိယနိုင်ငံသား1000ကျွဲလောက်ကိုလည်းပြန်ခေါ်ဖို့စစ်သည်မောနှစင်းကိုဆေလွတ်มาဖြစ်ပါတယ်။ဒူဘိုင်းနိုင်ငံကိုရောက်နေတဲ့အိန္ဒိယနိုင်ငံသား2000လောက်ဟာလာခေါ်มาကိုစိတ်ရှိလက်ရှိစောင့်နေကြတယ်လို့ဆိုပါတယ်။အလားတူပဲဘင်္ဂလားဒေ့ရှ်နိုင်ငံကလည်းနိုင်ငံတကာမှာရောက်နေတဲ့သူ့နိုင်ငံသား3000ကျော်ကိုပြန်ပြီးခေါ်မယ်လို့ပြောပါတယ်။အာဆီယံနိုင်ငံတွေထဲကကိုရိုနာဗိုင်းရပ်စ်ရောဂါဖြစ်ပွားနေချိန်မှာဥရောပနိုင်ငံတွေနဲ့ရွှေလန်းငွေလန်းဖောက်နိုင်တဲ့နိုင်ငံတွေအဖြစ်ဗီယက်နမ်နဲ့ကမ္ဘောဒီးယားနိုင်ငံတွေဖြစ်တယ်လို့မလေးရှားနိုင်ငံမလေးရှားတက္ကသိုလ်ကပါရဂူဘွဲ့ယူစာတန်းစောင်မှာရေးသားထားပါတယ်။ဗီယက်နမ်ဟာရောဂါဖြစ်ပွားသူတက်လာနေတဲ့အချိန်ကဥရောပနိုင်ငံများအထူးသဖြင့်အီတလီနဲ့စပိန်ပြင်သစ်ဗြိတိန်နိုင်ငံတွေကိုခွဲစိတ်ခံသောနှာခေါင်းဆီးတွေတန်းနဲ့ချီပြီးပို့ပေးခဲ့ပါတယ်။ကမ္ဘောဒီးယားနိုင်ငံဟာလည်း MS Westerndam ဆိုတဲ့နောက်နိုင်ငံသားခီးတဲ့1500နီးပါးနဲ့တင်မောသား800ကျော်ပါတဲ့တင်မောကိုယောဂါဖြစ်ပွားမှုကြောင့်ဘယ်နိုင်ငံကမှကန့်ကွက်မခံတဲ့အချိန်မှာကန့်ကွက်ခွင့်ပေးခဲ့တာကြောင့်အနောက်နိုင်ငံတွေကကမ္ဘောဒီးယားကိုအတိမတ်ပြုခဲ့ကြတာဖြစ်ပါတယ်။လက်ရှိမှာတော့နိုင်ငံတော်တော်များများမှယောဂါကိုထိမ့်သိမ်းနိုင်တဲ့အခြေအနေရောက်ပြီလို့ယူဆတာကြောင့်ကန့်သက်ထားတာတွေကိုလျှော့ဖို့ပြင်နေပါတယ်။ဒါပေမဲ့ပြီးခဲ့တဲ့အပတ်အတွင်းယောဂါပိုးတွေ့သူအသက်မတွေ့တဲ့အီတလီနဲ့ဗြိတိန်နိုင်ငံတွေမှာယောဂါပိုးတွေ့သူအသက်တွေတိုးလာပါတယ်။အီတလီမှာလူ1000ကျော်ပိုးတွေ့ပြီးဗြိတိန်မှာတော့ပိုးတွေ့သူ4000ကျော်တိုးလာပါတယ်။အမေရိကန်နိုင်ငံမှာတော့ယောဂါပိုးအသက်တွေ့သူ1000ကျော်နဲ့စုစုပေါင်းပိုးတွေ့သူ3000ကျော်နေပါတယ်။ဒါကဘာလို့နေနဲ့ယောဂါဖြစ်ပွားသူတွေကိုကြည့်မယ်ဆိုရင်မေလ9ရက်မြန်မာစံတော်ချိန်မနေ့တနားရီအချိန်အမေရိကန်နိုင်ငံJohn Hopkins တက္ကသိုလ်ကပြုစုထားတဲ့စာရင်းအရနိုင်ငံပေါင်း189နိုင်ငံမှာယောဂါကူးစက်ခံသူ3,900ကျော်သေဆုံးသူက2,900ကျော်ယောဂါပျောက်ကင်းသူကတော့13,000ကျော်ဖြစ်ပါတယ်ခင်ဗျာ